အိမ်ရှိထွက်ခဲ့ပါတော့မင်းမြင်လာလေကိုငါငယ်ဖို့မင်းနဲ့မချစ်ကြခဲ့တဲ့ဘဝကိုနေသိဖို့အချိန်ချင်းငါနီးဖို့ကြိုးစားလဲမင်းကတစ်ခေါက်လေးပိတ်ခါပြေးထွက်ခဲ့ဒီလူငိုသားဟာမချမ်းချမ်းဘူးလူမိုက်ကြီးပြောင်းလို့မချစ်တာလားဒါပေမဲ့မင်းရောက်တော့ဆိုရုံတငယ်လို့ပါငါရဲ့ချစ်ခဲ့တာပါချာချင်းခုတ်ချိန်ကတော့မင်းရောက်ခွေနူးရဲ့စိတ်ကြလေတွေမင်းရောက်တော့ငါခွေတော့လေတရားရညာကြီးရချိန်မှာမင်းချာရှာမှာဘောငါခွေပြီးဆွေလူမိုက်တရားပေါ်မချင်နိုင်ဘူးYesterday